Hello ladies and gentlemen guys. My name is Wineforgo again from santitcore.org. ဒီသင်္ကန်းသားမိတ်ဆွေတို့ကျွန်တော်ကေတာနဲ့ဆက်တာရဲကြောင့်အပြေဝတင်ကြပါဝယ်မိ။ဟုတ်ပြီနော်။အဲကေတာနဲ့ဆက်တာဆိုရင်သင်္ကန်းသားမိတ်ဆွေကိုကေတာကိုပုံပေါ်ရခြင်းဒါလွယ်ပါလား။အဲကျွန်တော်တို့ private property တခုရှိမယ်။ပြီးရင်ကျွန်တော်တို့က၎င်း private property ကိုပြင်ပရယ်လမ်းပြီးတံပိုးတပ်မှတ်ခြင်း။တံပိုးတပ်မှတ်ခြင်းဆိုရင်ကျွန်တော်တို့က sub data ဆိုပြီးတော့ method တခုထိဆောက်လိုက်တယ်။၎င်း property ဖြစ်တဲ့ကျွန်တော်တို့က hurry private ကိုတော့ di class ရဲ့အပြင်ကနေလမ်းဝင်လို့မရအောင်တိုးမိမဲ့ကျွန်တော်တို့ကသူ့ရဲ့ member matter ဖြစ်တဲ့ဒီ private ကိုကျွန်တော်တို့က member property ဖြစ်တဲ့ private ကို member matter ဖြစ်တဲ့ set data ကတော့လမ်းဝင်ခွင့်ရှိရဲ class တစ်ခုအတွင်းမှာတော့ private ကိုစိတ်ကြိုက်လမ်းပြီးလမ်းခေါ်ခွင့်ရှိပြော်အဲ့တော့ကျွန်တော်ဘာလုပ်ရိုင်လဲ sub data ကနေပြီးတော့ to heri access ဆိုတော့ property ကိုတန်ဖိုးပြောင်းလိုက်တယ် အဲ့လိုဆက်ဒေတာနဲ့ပြောင်းတယ်ပြီးရင်ပြောင်းပြီးရောက်တဲ့တန်ဖိုးအမခရစ် get data ဆိုတဲ့ method နဲ့လမ်းယူလိုက်တယ် get data နဲ့ get data ကြောင့်အဆုံးဟာလည်လာပြီးွားရဒန်ပြန်ပြီးလိမ့်မှာဆက်လို့ထားတဲ့တန်ဖိုးအဲ့တော့ဆက်ဓာအားကြာတော့ဒီကောက်တန်ဖိုးပြောင်းဖို့အရင်သင်ခန်းစာမှာကျွန်တော်ကအဲ့ဒီတန်ဖိုးကိုယူသုံးတာပဲလေ့လာခဲ့တာအဲ့ဒီတန်ဖိုးကိုစိတ်ကြိုက်ပြန် change လာစိတ်ကြိုက်ပြန်ပြောင်းတာအောင်မလိလာခဲ့ရအောင်အခုတော့ကျွန်တော်က sub data setter ဆိုတဲ့ method ကနေပြီးတော့ height တံခိုးကိုပြောင်းလိုက်တယ်ပြီးရင် getter နဲ့ပြောင်းထားတဲ့တံခိုးကိုလမ်းယူလိုက်တယ်ပေါ့ဟုတ်ရမလား setter and getter เนาะလုံးလုံးတဲ့မေးစရာလေ setter ရဲ့ getter setter နဲ့ getter ရဲ့ value တိတ်တိတ်မှမဟုတ်ဘူးနောက်ပိုင်းကျရင်အဆောင် class data type တွေနဲ့တိစားတဲ့ခါတိုင်းအောင် while လမ်းလိုက်လာဖြစ်ပါမယ်နော် အဲ့တော့ကျွန်တော် setter နဲ့ getter တွေရှိရဲ။ Helper bug ဆိုရဲ class ရဲ instant object ကိုတည်ဆောက်မဲ့တော့မဖြစ်မနေ pass ကိုကျွန်တော် invoke လုပ်လိုက်မယ်။ပြီးရင်ကျွန်တော် object တည်ဆောက်ပြီးတော့ sub data ဆိုပြီး၄၅၆ထည့်ပြီးလိုက်တယ်။အဲ့တော့ဒီ set data မှာ data နေရာမှာ၄၅၆ရအောင်မယ်။ data အကြောင်းသူ့ရဲ့ member အမှန်ပါ property ဖြစ်တဲ့ x ရေကိုလမ်းခေါ်မယ်။ခေါ်ပြီးတော့ data ဖြစ်တဲ့၄၅၆ကိုဒီမှာလာပြီး set လုပ်လိုက်မယ်ပေါ့ဒီမှာပေါ့။ဆိုရင်ကျွန်တော် mock စာတိတ်မကောင်းလို့ set လုပ်လိုက်မယ်ကောနော်။အဲ့ဒါဆိုရင်ပြီးသွားပြီ။ပြီးသွားရင်ရောဘာရှိမလဲ။အဲ့တော့နောက်ကြတော့ တံပိုးဆက်တာလုပ်ပြီးအဲ့တံပိုးကိုလှမ်းယူတော့မှာအဲ့တော့ကျွန်တော်ကနောက်အဲ့ဒီ new new back ဆိုတော့ object ကပဲကျွန်တော်က app ကိုဆိုပြီး object ရဲ့ data ကိုလှမ်းပြီး set တင် or get တင်လှမ်းလောက်တယ်ဒီကောင်ပေါ့ဗျာနော်ဒီကောင်ကိုလှမ်းခေါ်ယူ get တင်လှမ်းဆိုပြီး mouse ကပါဖြစ်နေတယ်ဒီနော်အဲ့တော့ကျွန်တော်ဒီမှာတစ်ခုအပိုထည့်ခဲ့မှုရေဒီတံပိုးပေါ်ကျွန်တော်အပိုထည့်ခဲ့မှုရေနော် Okay get why damn အဲ့တော့ကျွန်တော်ဒီမှာလာပြီးတော့ setter ကိုလှမ်းယူတယ်ပြီးရင် getter ကိုလှမ်းယူတယ်ပေါ့ဗျာနော် အမမခတ်ဘူးစတာကကျွန်တော်တို့ရဲ့ private property ကိုတန်ဖိုးတတ်မှတ်ပေးလိမ့်မယ် data တတ်မှတ်ထားတဲ့တန်ဖိုးကိုရယူပေးလိမ့်မယ်ဟုတ်ပြီနော် sap ဆိုပြီးတော့တန်ဖိုးတတ်မှတ်ပေးလိုက်တဲ့56လို့ဟုတ်ပြီနော် sub matter ကိုခေါ်တယ်ပြီးဖပြောင်းအောင် sub matter ကိုခေါ်တယ်56လမ်းပို့တယ်အဲ့ sub matter ကမှဒီတန်ဖိုးကို setin လုပ်ပေးတယ်ပြီးရင်ကျောင်းက get matter ကိုခေါ်တယ် get matter ကိုခေါ်ယူရလာတဲ့ value ဖြစ်တဲ့ချိန်လိုက်တဲ့တန်ဖိုးကိုလမ်းပြီးပြန်ပြီးလမ်းပေးခိုင်းတယ်နော် အဲ့တော့လက်တစ်တွားလေးလာကြည့်အောင်ကျွန်တော်တို့ဘယ်လိုလေ့လာရမလဲဆိုတော့ကျွန်တော်တို့က publics အာ class <laughs> တစ်ခုဒီဆောက်လိုက်အောင်အဲ့ဒီမှာ class <laughs> ခိုင်းရေးဒီဆောက်လေးရရအောင်နော်နာမည်ကိုကျွန်တော်တို့ PHP underscore 9 underscore ဒီခေါက်ကကျွန်တော်က SC D D E setter ပြီး G E T T G E T D ရကတားနော်အဲ့ဒီမှာ class ခိုင်းတူလို့ဒီဆောက်ပြီးွားကျွန်တော်ဘာမှလုပ်စရာမလိုဘူးနော်အဲ့မှာကျွန်တော်ကလာပြီးတော့ method အာ property တကူဒီဆောက်မယ် private property တကူ V D private property name ဆိုတဲ့ property ပေါ့နော် ပြန်တို့ကျွန်တော်ကမောင်မောင်လို့ပြီးသားမယ်ပြီးမှကျွန်တော်ကမက်တက်နှစ်ခုတည်ဆောင်မယ်ပထမမက်တက်က puble အ function တို့ကျွန်တော်က setter လို့ပြောရမယ် setdd setter ဟုတ်လား setter အကြောဘာလို့မှာလဲ setter မက်တက်ကသူ့ခွင့် parameter တစ်ခုတောင်းမယ်၎င်းရလာတဲ့ parameter ကိုအတုံးပြပြီးတော့ hori class ရဲ့ hori object ၎င်းကိုခေါ်တဲ့ setter ကိုခေါ်တဲ့ object ရဲ့ name value ကိုဘာလို့ပြောင်းပြမလို့ တို့ဒေါ်လာ sign data လို့ပြောင်းပြますဟုတ်ပြီနော်အဲ့ဒါတန်ဖိုးပဲပြောင်းတယ်တန်ဖိုးပဲ resize လုပ်မှာပေါ့ data မှာမောင်မောင်လို့ပေးခဲ့ရင်အပေါ်က name ကိုကျွန်တော်မောင်မောင်လို့ပြောင်းလိုက်မှာပေါ့ဟုတ်ပြီနော်မောင်မောင်လို့ပြောင်းတော့မရှိရပြန်မယူရလို့ယူတာအကျတော့ကျွန်တော် publin function gddr getter ကျတော့ကျွန်တော် parameter မလိုဘူးသူကျတော့ကျွန်တော်က r return ဆိုပြီးတော့ဒီ current object ရဲ့ name ကို return ပြန်ပေးလိုက်မှာဟုတ်ပြီနော်အဲ့ဒါဆိုကျွန်တော်ဘာလုပ်လို့ရပြီလဲအော်ဒါမှလာပြီးတော့ ဟုတ်ကဲ့လက်ဖြစ်တဲ့ PHP 9 setter getter ရဲ့ instant object ဒီဆောင်မယ် PHP 9 setter getter ရဲ ए, ့ PHP 9 as go new PHP 9 as go 9မလာရပြ ए, ီအိုကေရပြီเนาะပြီးမှကျွန်တော်က၎င်း object ကိုအတုံးပြပြီးခါမှာ setter နဲ့တန်ဖို့အရင်ဆုံးတတ်မှတ်မယ်အောင်းအောင်လို့ဟုတ်ပြီเนาะဟောကတော့ default value ကပါရလဲကျွန်တော်တို့ကမောင်မောင်ဖြစ်နိုင်တယ်เนาะပြီးမှကျွန်တော်တို့က set လုပ်ပြီးနာမည်ပြောင်းပြီးွားရည်ဆို၎င်းနာမည်ကိုရရယူတော့မယ် get အားနဲ့လမ်းပြီးရောက်လိုက်မယ်ဟုတ်ပြီနော်က राई လိုက်ရရင် dist.name ကို return ပြလိုက်မယ် return ပြလိုက်တဲ့ name ကိုကျွန်တော်အဖြေထုတ်လိုက်ပါအောင်ဟုတ်ရမလားအဲ့ဒါဆိုကျွန်တော်ဒီမှာလာပြီးတော့အိပ်ပါလာပြီးတော့ဒီက9ဆိုတော့ဒီမှာ9 inspire ပါတစ်ချက်ရိုက်ပြီးတော့ကျွန်တော် setter နဲ့ getter ကိုတစ်ချက်လေးလိုက်ပြီးမယ်အောင်အောင်ဖြစ်သွားတယ်နော်ကျွန်တော် run တဲ့အခါမှာပါလောက်လိုက်တာလေ object တခုတိဆောက်တယ်ဟုတ်ပါ9လေးနော် number 9နဲ့အခါမှာပါလောက်နေတယ် object တခုတိဆောက်တယ် setter method ကိုခေါ်တယ်ခေါ်ပြီးတန်မှုပြောင်းခိုင်းတယ် ပေးဂရမ်တ်တောက်ကိုခေါ်ပြီးတော့ပြောင်းထားတဲ့တံခိုးကိုတမ်းပြီးရယူလိုက်တယ်။ဒါလေးပဲเนาะဘာမှမခက်ဘူးเนาะ။အဲ့တော့ဒီတင်ခဏတော့တော့ပဲဂျေဆူမြားရတဲ့မှာ Wi-Fi ကိုတော့ပါ century.org ပါ။